လို့ပဲမြင်သွားပြီးတော့မာကြီးရဲ့သမီးတယောက်လို့မာကြီးသမီးလို့ပဲမြင်သွားတာစကြောင်းနဲ့ကြာသွားတဲ့ခါကြတော့လေအဲ့လိုဖြစ်သွားတာသူ့မဆိုပြောကြမာကြီးဆိုအသေးစားလေးတဲ့ခါကျရင်သူဆင်းလာပြီပေါ်ကနေဆင်းလာပြီးဟဲ့ဘာလုပ်နေကြလဲမင်းကိုရီးလဲမာကြီးထင်ပြီးတော့လေရောရောသူ့ကြောက်နေရချောတော့ဦးလို့ကိုဖွားကြီးဖြစ်ပြီလို့ပြောလက်လိုက်လေအဲ့လိုမျိုးလန်လန်မေးသူအံ့ဩတယ်မင်းနဲ့မမေကိုသိကြတယ်နော်ပြောပြောတယ်သူမမေလည်းရင်တော့အဲ့လိုမင်းသမီးလုတ်ခဲ့ဘူးလေဆိုတော့ तू ကမမြင်ဘူးတော့မသိဘူးလေအဲ့လိုပြောမမေကဘယ်လိုမျိုးလေးရိုက်ဖြစ်တင်တာလဲဖြစ်တာဘောနာချစ်ဆက်ဆံတာလေးဟာရိုမန်တစ်ဆန်နိမေတက်ကြီးွားပြီကြာပြီပေါ့ဟိုကတော့ရှိပါရင်နှစ်တောင်မှနှစ်မကတော့နှစ်အစိတ်30လောက်တော့ရှိပါရောက်တယ်ပါအဲ့တော့ကတော့မင်းသမီးတယောက်အနေနဲ့ပြည်သက်တွေနဲ့ပြည်ရတယ်။အေးသူတို့တွေကအဲ့ဒါကိုသိရတယ်တဲ့။အခိကောင်ကိုသိပုံပေါ်ရနော်။အခုပုံမှန်ပေါ့ဒါကိုကအိမ်မှာပဲနေတော့တာ။ဟုတ်။ဒါအမကြီးကိုပတ်ဖို့ပဲဒီမီးလေးကိုဒါပြီးပြီးဆောင်ချောက်နေတယ်။ဟုတ်။အဲ့လိုမီးတယောက်အနေနဲ့ပြောအခုခံစားချက်နဲ့ဘယ်လိုသွားပါလဲ။ဒါတော့မင်းသမီးပြောသိဦးကိုကတော့လွတ်လွတ်လပ်လပ်ပဲနေရပဲ။သူ့ကိုကြသူ့ကိုတော်ပွေထားတယ်လို့ပဲမှတ်ထားတာ။ဘာလို့လဲဆိုသူဒေါ်နဲ့တူတူနေတော့လေအဲ့လိုတနစ်သမီးရွယ်တဲ့နေတော့စိတ်ထဲမှာသမီးလို့တော့မမတ်မတော်ဟိုကလည်းပြည့်တူမလို့သူ့တော့လည်းအရန်လိုလိုက်တယ်တိကြရယ်နော်ဒီရယ်ဟိုဘယ်လိုပြောမလဲနေမဖို့တိရယ်ထင်တာပဲသူတို့ဘလို့မှတ်မိလဲမသိဘူးတိတာပါလူကြီးတွေပါဟုတ်ဟုတ်တချို့ကြတော့လေတချို့ကားတွေကြတော့ပြန်လာတယ်လေဟုတ်မကိုခစ်တော့ရွယ်သူတွေနေမှာပေါ့နော်သူတို့တိကြတော့ပြန်မှာပေါ့အိမ်ထဲမှာနေတာဘယ်နည်းရှိလဲ။အော်ကြာပြီ16နှစ်ရှိပြီလေ။သူ့တသက်ပဲ။တသက်ပဲ။အပြင်ကမထွက်တော့။မထွက်ဘူးကိုနေမှာတစ်ချက်တစ်ခါပဲသွားဆိုရဲ။အဲ့ဒါပဲထွက်တာ။ဩ။တုံးဝမထွက်အပြင်မသွားဘူး။အခုတော့မာကြီးကိုကြတော့ဘာတွေလုပ်ပေးရလဲ။မာကြီးဝဲဝဲစပေါ့။မာကြီးရှူတင်သွားမယ်လာမယ်ဘာညာဆိုရင်ဟိုလုပ်ပေးရတာပေါ့နော်။ဘယ်လိုမျိုး။မြင်းနဲ့နားတော့မြင်းနဲ့ဆွေးနေရတာပေါ့။ဘယ်လိုကိုမှလိုအပ်ချက်ကလေးလုပ်ပေးရ။ပြေရောမေရောလေဟိုလူလာလေးလှုပ်ပေးတာပေါ့ဟုတ်ကဲ့ပါဝါသနာလည်းပါတယ်အိမ်လှုပ်လို့ပါလားညုံပါဟုတ်ယုံလားကိုတော့ဝါသနာပါတာစာရေးတာလေးပါလေးလေအဲ့လိုစောင်းမလေးပါအဲ့ဒါလေးတော့ Facebook မှာတော့တင်တင်ပေးတယ်အဲစာလေးတွေပါလေးရေးပြီးတော့အဲ့ဒါတော့ဝါသနာပါတယ်နုပညာလှုပ်တော့ခုလောလောဆယ်တော့မလှုပ်ဖြစ်သေးပါဘူးဟိုလှုပ်ဖို့လည်းလာမပြောသေးရလဲပါမှာပေါ့တကယ်တော့လာပြောခဲ့ရင်နော်လာပြောနော်မေရရမှာလားဟမ်မေရရမှာဟမ်မေမေကိုဘလိုမျိုးလေးရိုက်ဖြစ်နေတာလဲဖြစ်တာဘောမတ်တစ်ဆက်ဆန်တာလေးဟာရိုမန်တစ်ဆက်နိမေတက်ကြီးွားပြီးတော့ရောသူတိရအောင်ကိုရောမတိတော့အဲ့လိုမျိုးလန်လန်မေးသူအံ့ဩတယ်မေးနဲ့မမေကိုတိကြတယ်နော်ပြောပြောတယ်သူမမေလည်းရင်တော့အဲ့လိုမင်းသမီးလုတ်ခဲ့ဘူးလေဆိုတော့ तू ကမမြင်ဘူးတော့မသိဘူးလေအဲ့လိုပြောရမနစ်စံတော့မရိုက်တော့ပါဘူးအဲ့ဒီမှာလည်းဘလို့စားမျိုးရိုက်ချက်ပဲအော်အဲ့လိုပဲအမေခန်းတို့ဘာလို့ဆိုတော့တမျိုးပေါ့နော်အဲ့လိုပဲရိုက်ချက်ပါတယ်အမေတို့အမတို့ခံတော့လူကရိုက်ခဲ့ပြီလေကြာပြီလေဟုတ်တယ်ဟောဆုံးတော့ပါလေဟုတ်တယ်နော်အဲ့လိုအခုလည်းရေးနေရပဲလေဟုတ်ကဲ့ဟုတ်ကဲ့ကိုတမောင်ဆွေမဖတ်လို့မသိရပြန်ပါတော့ကိုတမောင်ဆွေเนี่ยမျိုးလို့ဖြစ်နေရလေသူ့ရှေ့နေကြီးလာတာခက်ခက်ကဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ချောတော့ဦးလို့ကိုဖွားကြီးဖြစ်ပြီလို့ပြောလက်လိုက်လေချောပါဘူးတကယ်ကြည့်သူ့ပြောရတာပေါ့သူ့မိတော့မလာဘူးလို့သူ့ပြောသူ့ပြောသူ့မိရမတူဘူးအလုံးစားတယ်မာကြီးကသူ့မမူးနေမယ်သူ့တို့ဟုတ်တယ်မာကြီးကအဲ့လိုကိုယ်တိုင်ပဲလေသူပဲချီပို့သူပဲနှုတ်ပြောသူပဲဝစ်စားစင်တော့ကိုလက်ထဲမှာမရှိတော့ဘူးဟိုသားသမီးလိုမမြင်တော့ဘူးသူ့ဟိုဘယ်လိုကောင်းလဲအဲ့လိုတမျိုးပေါ့နော်တူမလိုပဲမြင်သွားပြီးတော့မာကြီးရဲ့သမီးတယောက်လိုမာကြီးသမီးလိုပဲမြင်သွားတာစကြောင်းနဲ့ကြာသွားတဲ့ခါကြတော့လေအဲ့လိုဖြစ်သွားတာသူ့မဆိုပြောကြမာကြီးဆိုအသေးစားလေးတဲ့ခါကျရင်သူဆင်းလာပြီပေါ်ကနေဆင်းလာပြီးဟဲ့ဘာလုပ်နေကြလဲမင်းကိုရီးလဲမာကြီးထင်ပြီးတော့လေရောရောသူ့ကြောက်နေရသူကအဲ့လိုမျိုးတူတဲ့နေရာမှာတော့ပြောဟုတ်ပါရဲ့အကုန်နိုင်တယ်သူကြောက်တာလူမှမရှိဘူးအဲ့လိုဟိုအလိုလိုက်ထားတော့လေ
မသိသေးရလဲပါမှာပေါ့လေဖြေသေးတော့အပြေနဲ့လဲသူအဆက်အသွယ်ပါနေတာသူလောက်တာသူစားမယ်တောက်မယ်အဲ့တတော်စော့မယ်သူအဲ့ဒါပဲဝါသနာပါပဲညီမစကားရောရှိဘူးလားမကြည့်ဘူးတတော်နဲ့မေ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 နဲ့ဘာသူ့ကိုချင်လဲမင်းနေပြီဖြေလိုက်ပါပြောလိုက်လေသူ့တော်ကအမေရိကရောက်ပြောလိုက်လေဘာသူ့ကိုချင်လဲတဲ့ဖြေပါမဖြေရဘူးသိလားဖြေလိုက်လေမဖြေဘူးလားဟမ်ဘာသူ့ကိုချင်လဲအေးပြောလေမင်းပြောဆောင်လေမမမင်းတော့ဖုန်းဆက်ပြောလိုက်နော်ပြောလိုက်မယ်နော်တော်တော်လေညီမတောင်းကြမှာဘာလို့ကြားတော်ဟာဒါတော့တော့ကြောက်ပါတွေ့လာတာကမတွေ့ဘူးတွေ့တာကိုရိုက်ကြမှုပဲရိုက်မမီရိုက်ရမမီရိုက်ပါလေမီမီရောအဲမရိုက်ဘူးငယ်ငယ်တော့ရိုက်တာတော့သူတော့မရိုက်တော့စွဲလိန်စွဲတာပဲပြောမရရဲ့တော့တော်တော့အခုချိန်တော့ရိုက်တယ်မရိုက်ပါဝဲငါညမငယ်ငယ်တော့ရိုက်ဟုတ်ဒီဘောနောအားပေးတဲ့ချစ်ခင်နဲ့ပေးသမ ्या ကျေးဇူးအများကြီးတင်ပါတယ်